Thank you.
မင်္ဂလာပါကိုငယ်နော်ယာယူပါအေးအမလက်ဖို့ပါယာယူပါအေးပေါ်လာပါမင်းသားကြီးစားပေးပါနော်လာပါเฮ้ပိုင်မကြော်ပြန်နော်မင်းသားကြီးစားပေးဟုတ်မလက်ဖို့ပါကျွန်တော်ဒီ29လို့25လို့25လို့ရောက်တယ်ဆိုတော့စာပေတလုံးပေါက်သွားရင်တော့အမှတ် 14 ပါဟောဝေးပါလေ41ပါအာယူပါဖိုက်ဝမ်းမာမျိုးလေးတို့ပြန်သွားပြီလားဆက်မခတ်တော့လားဟုတ်ကဲ့ပါကိုကျော်သေးရနော်မျိုးလေးတို့ပြန်သွားပါပြန်နော်ဟုတ်ကဲ့အာယူပါအမေဖိုက်ဝမ်းမာဟေးစစ်ဝမ်းမာမင်းသားကြီးစားပေးထပ်ပေါ့တယ်နော်ကြောင်းသားစီမှာဟာไปเอ้ยพอเลยหวานสิบาไปไปไปเจอกันดิอะอ๋อเฮ้ยอ่ะหวานสิบาแล้วเนาะเอ้ยเฮ้ยไปแกจะมาเล่นนะสิวันมาဒီဝဲပြီးအားထစ်ပွဲရှိတယ်ဗျာနော်ကျောင်းလိုက်ပွဲကမနှက်ပြန်ပါနော်7 1ပါဝမ်းဆဲပဲမော်ရနော်တန်းအောင်ခေါ်လာပါလေဟုတ်တယ်ဘယ်ယူလာလဲဘယ်မှာလဲဘာလဲဒါရှင်နေရတာဘူးလုံးစင်တာဘူးအဲ့ဒါဇင်မတက်လုံးစင်တာတွေကသာသနာ့ကိုမထားဘူးဒီအရင်ပဲကောင်းပါလေဆရာပေါင်းပါဟောင်းကြီးရဲ့မေးဟိုဘီယိုဘယ်ရနေမှာကြည့်ရအောင်အာယူပါအရှင်ကိုမှုရှိမှာတောင်းရအောင်အသိမှမရှိဘူး17မှာဆာဗစ်ချိန်မှာ7 1မှာပြန်နော်အာယူပါအထက်ထက်ပုံနဲ့ခတ်မှလည်းမသိဘူးပွဲတော့တဲ့ထားပြန်နော်ဆက်ပွဲပါ17မှာပြန်နော်ဘုန်းကြီးအားလုံးဟဲ့ရတာလေကြရလို့ကြရလို့7 1မှာဗျာနော်မင်းသားကြီးကောင်းပါလေဗျာဘုန်းကြီးဘုန်းကြီးအားလုံးဒီနေ့တော့ဘယ်လိုနေပါ့မလဲကျွန်တော်ပေါ်ကြည့်အောင်ဆက်ပြီးအဲ့ဝဲမှာဘယ်လိုပြောတော့ပါတော့
တော့တောင်းတာမဟုတ်လားဆယ်ချောင်းလည်းမဟုတ်လို့ဒီလိုမင်းသားကြီးပဲပါပြီးလိုက်ပါဟုတ်ပါတယ်နော်ဆက်လေးတော့တကယ်ကိုပေါင်းပါတယ်နော်အဲ့ဘုံကြီးအဲ့ကျေတော့ပြင်းနေလို့ရှောက်ရတာမဟုတ်လေအဲ့ဘုံကရှောက်တော့လည်းပြောလားတို့ပြင်းပြေးလို့ရပတ်စံနဲ့ပြရတယ်ဟောတို့ပြန်ပြရတယ်လာကားမရအောင်ဘယ်လိုတော့ဆက်စားတာ start block start 50ဆိုဘယ်လောက်လဲဘယ်လောက်ဝင်ဘိုးပြရတော့ဘာ1 8ပါမိကလာပါကိုကိုချစ်လေနော်ဟောပဲဆုတ်လာလိုက်မင်းတို့ပေါ့လေဆုတ်လာလိုက်ဆုတ်လာလိုက်ကျန်နေတာကျန်နာပါရအောင်ပါအမီးရောက်မနေမင်းသခိုးပြောမင်းသာတော့ဖြတ်တူလိုက်အာယုံလာတော့ဘာလဲနာရင်းသားတော့ဒီကြီးလည်းမတော်ဘူးနဲ့အာသီးလိုက်ဟောပါရခဲ့ရမလို့ဓာတ်မထိနေလို့အောင်နော်ကောင်းသွားပြီเดี๋ยวดูหน่อยสิโอ้คุณน่ะเหรอวะโคนโดละไม่ใช่อ่ะเบี้ยเยอะแล้วเบี้ยมาโทรมากูอ่ะอ่ะช่างเบี้ยเยอะแล้วเดี๋ยวช่วยได้ดีบักกันเฮ้ยช่องไหนวะยายบ้าเฮ้ยอ่าเฮ้ยว้าอ่ะมาไอ้วันมาซาอุดิซาอุดิอะไรซะอยู่เนี่ยเฮ้ยเดี๋ยววันซาเวเฉยมาไม่ได้วันไม่เอาเสียได้เปลี่ยนไปไม่วันละไอ้บาเอ้ยโอ้งงงงายเยอะตัวมันเยอะอยู่เนี่ยเต็มเปล่าป่ะครับจ้าที่แฟกหนีบูแล้วมาอลิ้นเปลี่ยนเลยครับมีลาป่ะเนาะอารมณ์ไปอัพไปได้วันนาชินครับเฮ้ยชิมิမျိုးเลียวเลซ่าเป็ดได้ไหนวะเนาะตัดวะไอ้ลูกนี่ก้อนนะเตะချိန်မှာရနော်1 8ပါโอเคเอาไปก่อนเนาะมินดาจ่ายได้กระซ้าแล้วมาเอาไปเลยอ่ะเนาะโหไปว่ามินดาอีอัญญาตาเลสาเลกว่าดิไปแล้วแกบลูจองตาโพเตว่ะเนาะเฮ้ย
ာလူကြီးကောင်းပါလေဗျာနော်ဆာလူကဟိုးရင်နဲ့ခက်နေတာမြန်သားကြီးတို့မြန်သားကြီးတို့အတွေ့ဝမ်းနိုင်ပါဟုတ်တယ်ဆာလူကြီးတို့ကလစ်တင်တာကောင်းတယ်ဗျာနော်ဟိုးရင်နဲ့ကျွန်တော်တို့တွဲဆော့နေကြပါစာလေးဝေလို့အဲ့ညာသားလေးဆိုအမင်းသားယူဆိုနော်ဟိုရင်နဲ့တို့ကတွဲပါရဲ့ခွားချင်တော့ပေါ့ဝေရရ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 ရဝမ်းနိုင်ပါဗျာနော်ကိုတဲစာပဲပြောင်းထိုးတယ်ဗျာပိုက်မကျော်ပါဘူးဟုတ်တယ်မင်းသားကြီးစာပြတကယ်ကောင်းပါဗျာနော်ဝေးပါလေမင်းအိပေါ်နေနော်တသားရပဲတချင်းတလုံးစားပဲပြန်ရတယ်ပဲနော်ကောင်းပါလေနော်ဖိုတဲအမှတ်ကတက်မှတ်ပါနော်အသေးပါလေနော်အကြီးမဟုတ်ပါဘူးမင်းအိတော့ကိုမှတ်တက်ဘူးတက်မှတ်ပါနော်ကူရတယ်ကွာကောင်းပါလေမင်းသားကြီးကိုယ်တိုင်ပဲထိန်းထားလိုက်ပြန်နော်စားပစ်ချိန်မှာ9 1မှာအားပြပါရနော်မင်းသားကြီးတို့မင်းသားကြီးအသက်ကြီးပဲမပြည့်စည်တဲ့မင်းသားကြီးပါကဲဘာမလို့အမို့တော့1 9မှာမကတော့10မလောက်ကြီးကွာဟထားလိုက်ပဲနော်မင်းသားကြီးတော့10မအပြည့်နဲ့ဥဆောင်နေတာဖြစ်ပါတယ်ကျောင်းသားစားပစ်တစ်လုံးပေါက်သွားပြီအမှတ် 29 မှာဟုတ်တယ်စားလေးကဟိုးရည်တဲ့ခက်တာပဲနော် 39 မှာ好吧嘞，古都表达没嘛呀？你老不在北吧？我没表情，不用拉个拉，没人鸟都表达。再表情，再表情的拉个拉。还是我背了我拉表情了我。表情了嘞，爸妈没说。都给你的嘛。加一。再表情，再表情。妈妈，你干嘛？你别乱打。哎呦，那那。表情不用看了，你要来表情。3 9 毛サーブ勝負9 3ばだな。ほばれだ、マネや衝じや、まじこいばな。サーブ勝負3 9毛အလိုက်အန်ရှယ်ရီနဲ့အားပေးလို့ရနော်ယာယူပါဟေးစာပဲချိန်မှာပိုက်မကျော်ပြန်နော်ကျောင်းသားစာပြတော့9 3ပါယာယူပါဟေးဝေးပါလေမင်းသားကြီးစာပဲနော်ဟုတ်ရချင်းကတော့ပေ46ဆင်းမှာလောက်ထားရတော့ချင်းကနည်းနည်းချင်းပါရနော်ရေဒီ
49မှာเนาะចောင်းသားတမှတ်တက်ပါတယ်အမှတ်49မှာဗျာเนาะအနည်းတော့မင်းသားကြီးတို့နိုင်သွားတယ်ဗျာเนาะကပ်ဘူးလို့ရှုံးထားပါတယ်94စားတဲ့ချိန်မှာမမကြီးညီမလေးပြောမနေပါနော်ဖုန်းနိုင်မောင်ဟုတ်ပါတယ်မင်းသားကြီးစားပြတရားကောင်းနေမှာနော်ဖုန်းနိုင်မောင်စားပဲချိန်မှာ94ပဲဗျာနော်ဝေးပါတယ်နော်49ပါဗျာနော်စားပဲချိန်မှာမင်းသားကြီးစားပဲဝေးသွားပါတယ်ဗျာအပိတဲ့ညီကိုတယောက်ချင်းစီတောင်ကျေးဇူးအများကြီးတင်ပါတယ်နှစ်ဖက်ဆိုရင်တော့ကြောင်းလိုက်မှန်လေးနဲ့ကျောင်းသားဖိုးတဲ့လို့ပွဲရှိပါတယ်နော်ဟုတ်ကဲ့ Very good Very good fight နိုင်ပါနော်မင်းသားကြီးကန်ကြီးကတော့ကျောင်းသားတစ်လုံးမိပြီးတော့ဆလေးဝင်အငင်းနေပြဟိုးရင်လောလောကိုတဲ့ခက်နေနော်ဂါကြီးလေးခင်းပါလေကဘောမဆစ်နိုင်ဖြစ်သွားပြီပဲနော်ဒီတော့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 ကျွန်တော်ပြောလိုက်ပါနော်ဒါလူငယ်ဆိုတော့လည်းစိတ်ကြဲမှရှိတဲ့အတိုင်းပဲပြန်တုံ့ပြန်လိုက်ကြနော် 79 မှာnine 7มาကျောင်းသားရှိမှာတော့မင်းသားရောစာပေတလုံးပေါက်သွားပြီနော် 10-7 ဖြစ်သွားပြီနော်စာပေမင်းသားရေးစာပေတော့ကျောင်းသားဂျာချင်းမှာတလုံးထက်ပေါက်တယ်နော် 11-7 မှာကိုကြဲတဲ့ကစားသမားကိုအားပေးလို့ရတယ်နော်မင်းသားကြီးလည်းအားပေးလို့ရဟုတ်ကဲ့မင်းသားကြီးအညာသားလေးစာလေးဝေးပါ 7-11 ပါဗျာနော်ချင်းမတော်ဒီတိုင်းပဲအမြဲတမ်းအနိုင်လည်းမရှိသေးဘူးအမြဲတမ်းအရှုံးမရှိဘူးနော်ဒီနားကြီးကောင်းတယ်ဆိုတော့လက်ခံမယ်နော်
27ဖြစ်သွားပြီနော်ဟိုတဲ့ကံရမှာတော့ဝေးသွားတယ်ဗျာနော်ဘုဘကကောင်းပါလေဗျာနော်မင်းသားကြီးလည်းကောင်းတယ်နော်စားလေးကလည်းကောင်းတယ်ညာသားကြီးလည်းကောင်းပါလေဗျာပါလည်းမရဘူး7တွေ့ပါယာယူပါဟေးဒါတမူရီကောင်းပါလေမင်းသားကြီးကမ္မတော်ရ27မှာကမ္မတော်ရနေနေနော်ဆွန်ကြီးဆွန်ကြီးဆွန်ကြီးငါရေတူကယူရမယ်ရေတူကယူပေးပါဆရာရေတူကယူပဲဆွန်ကြီးပိုင်းကြမှာမကျဲသတိတိုင်းနေလေလေဟုတ်7ဖြစ်သွားပြီနော်ဒါမင်းလိုက်ကြေကောင်းပါနော်အဲ့လိုပေါ်ပြီးမင်းလိုက်ကောင်းနေဆိုလက်ခံမယ်ပဲနော်7ဟုတ်ပါညီမလို7ပါအားယူပါကိုတို့ကရှိရဖြစ်ပါဟုတ်ကဲ့ပြောလိုက်ပါကိုညီမတို့က7ပြန်ပါညီမတို့7မို့လို့ပါတော့ငါတို့မတောက်အောင်ညီလာဖဲပြန်ငါပြိနေပါဘာလို့7ပြန်ပါအားယူပါအခုအေးရှင်းနေတော့ဒီကနေ့ကပန်းပွင့်နေအဲ့တော့အေးရှင်းနေအာ7ဟုတ်ပါဒီကောင်ကလေးဟေးဟေးကောင်းပါလေစားလေးကိုရတင်ရတော့မင်းသားကြီးတက်ချင်းကလုံးနဲ့စားပေးပြန်ကြတာဖြစ်ပါနော်ဘာမှမပြောဘူးလူငယ်တွေဆိုတခါဒီလိုပါပဲဝေးပါလေ7ဟုတ်ပါဗျာနော်ဝင်ကြတယ်ဟုတ်ပါတယ်ဗျာနော်တမညာညွန့်ပြောသလိုပါပဲဝင်တော့ကြပါတယ်ဟုတ်ပါတယ်မင်းသားကြီးကောင်းတာကိုလက်ခံပါဗျာနော်စားပေးချိန်ပါဟုတ်7ပါဗျာနော်好好好那个你加油啊โอเคป่ะเนาะ7มาเฮ้ยเฮ้ยเบลน่ะก้องมาเลยนะเนาะเมนดาอีทีนี้เตเวแคปลูเนี่ยไม่เจเวมาเลยเนาะเมนดาอีတော့ထက်မဲ့အနံ့ရရှိသွားတာဖြစ်ပါเนาะမှ9မှ15မိနစ်အနံ့ရရှိသွားတာဖြစ်ပါတယ်မင်းသားကြီးစာလေးဝင်အညာသားလေးကထပ်ပြီးတော့နော်ဟုတ်ကဲ့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဟောပေးတဲ့ဝါသနာရှင်တယောက်ချင်းစီတိုင်းကျေးဇူးအထူးတင်ရှိပါတယ်နော်အဲနောက်ထပ်ပွဲရှိပါတယ်ဆက်လက်အားပေးကြပါမယ်နော်